ဝါရီလို့ခေါ်တဲ့စိတ်ပူပန်မှုကလူတွေရဲ့ကျန်းမာရေးတွေကိုထိခိုက်စေတယ်ဆိုတာကိုတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေသိပါလိမ့်မယ်။ဒီနေ့တော့ကျွန်တော်ကစိတ်ပူပန်နေတဲ့သူတွေနောက်ပြောမှအခက်အခဲတွေပြဿနာတွေကိုရင်ဆိုင်ဖြေရှင်းပြီးတော့မှတဆင့်တက်အောင်မြင်နေတဲ့သူတွေအတွက်ကိုကျွန်တော်ကဒီဗီဒီယိုလေးကိုကျွန်တော်ရိုက်ပေးလိုက်ပါတယ်။အဲ့တော့ကျွန်တော်လူတွေတချို့လူတွေတွေ့ဘူးတယ်။တချို့လူတွေဆိုလို့ရှိရင်အမြဲတမ်းစိတ်ပူနေတယ်နော်။စိတ်ပူနေတယ်အဲ့တော့သူ့ကြည့်လိုက်လို့ရှိရင်လည်းကုတ်တိကုတ်ချောင်းမုံဒီမုံကုတ်နဲ့နော်လှုပ်ရှားကိုမရှိဘူးထွက်ပေါက်ကိုမရှိဘူးအဲ့တော့ depression တွေဝင်နေစိတ်ဓာတ်တွေကျတယ်စိတ်ပေပူတယ်ကျန်းမာရေးမကောင်းဘူးစီးပွားရေးတွေထိခိုက်လာတယ်အဲ့လိုလူမျိုးတွေကျွန်တော်တွေ့ဘူးတယ်အဲ့တော့အကယ်၍ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေသာကိုကစိတ်ပူရက်တယ်ဟလာအဲ့ဒီစိတ်ပူပန်မှုကိုပျောက်ချင်တယ်နောက်ပြောမှအခက်ခဲတွေကိုကောင်းကောင်းကြော်လွှားပြီးတော့မှအောင်မြင်တဲ့သူတယောက်ဖြစ်ချင်တယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုကိုအစိုးရအောင်ကြည့်ပေးရပါလိမ့်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်လွန်ခဲ့တဲ့နှစ်အနည်းငယ်တုန်းကကျွန်တော်စာအုပ်တုပ်ဖတ်လိုက်တယ်အဲ့တော့ကျွန်တော်ဟာစိတ်ပူပန်မှုတွေဟလာ depression တွေနဲ့ပြည့်နေတဲ့သူတစ်ယောက်ဖြစ်ပါတယ်ဒါပေမဲ့အဲ့ဒီစာအုပ်ကိုဖတ်လိုက်တဲ့အခါမှာတော့ကျွန်တော်စိတ်ပူပန်မှုတွေယော့ကျသွားတယ်ယော့နှဲသွားတယ်ပြီးတော့လှုပ်ရှားရင်းနဲ့အများကြီးထွက်လာတယ်အခက်အခဲတွေကိုအေးအေးဆေးဆေးရင်ဆိုင်ဖြေရှင်းနိုင်နိုင်တယ်ကျွန်တော်ဖတ်ခဲ့တဲ့စာအုပ်ရဲ့နာမည်ကတော့ How to Stop Worrying and Start Living လို့ခေါ်တဲ့စာအုပ်ဖြစ်ပါတယ်ဒီစာအုပ်ကဆရာကြီး Dale Carnegie ရေးထားတာပေါ့1944လောက်ကရေးထားတဲ့စာအုပ်ပါအဲ့တော့မြန်မာနိုင်ငံမှာတော့ဆရာကြီးဥတက်တိုးကနေပြီးတော့မှခုနကတောကကင်းဝေးနေထိုင်ရေးဆိုတဲ့စာအုပ်အနံမင်းနဲ့ဘာသာပြန်ထားပါတယ်ဒီနေ့တော့ကျွန်တော်ကအဲ့ဒီစာအုပ်ထဲကဘဝအတွက်အသုံးချလို့ရမယ်ခုနစိတ်ပူပန်မှုတွေပျောက်သွားမယ်အခက်ခဲတွေကိုကျော်ဖြတ်သွားနိုင်တဲ့သူတယောက်ဖြစ်ဖို့အတွက်အသုံးချလို့ရမယ် 5 strategies မဟာဗျူဟာ၅ခုကိုကျွန်တော်ပြောသွားမှာဖြစ်ပါတယ်အားလုံးမင်္ဂလာပါကျွန်တော်တို့ကိုညံလင်းအောင်ပါလူတွေအခက်အခဲတွေနဲ့ကြုံတွေ့လာတဲ့အခါမှာရင်ဆိုင်ကြော်ဖြတ်ပြီးတော့ face and fight လုပ်နိုင်မှုနည်းလမ်းတွေကိုမျှဝေနေတဲ့ future coach and trainer တယောက်ဖြစ်ပါတယ်ကျွန်တော်တို့ Tony Robbins ကပြောခဲ့တယ်အဲ့ဒါကဘာလဲဆိုတော့လူတွေသည်တဲ့သူတို့ကင်တွယ်ဖြစ်ရှင်းနေရတဲ့ပြဿနာရဲ့အရွယ်အစားနဲ့သူတို့ဘဝနဲ့တိုက်ရိုက်အချိုးကျတယ်တဲ့ဟုတ်တယ်ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေတွေအများအားပြဿနာသေးသေးလေးတွေပဲဖြစ်ရှင်းနေရတယ်ဆိုလို့ရှိရင်တော့သိကြတယ်ကိုယ့်ရဲ့ဘဝကလည်းသေးသေးလေးဖြစ်နေမယ်အကြီးကြီးတွေဖြစ်ရှင်းနေရတာဆိုလို့ရှိရင်တော့ဘဝတည်လေကြီးတဲ့ဘဝတစ်ခုရလိမ့်မယ်โอเคအဲ့တော့ကျွန်တော်တို့ဆက်ပြီးတော့သွားအောင်ပါခုနကကျွန်တော်ပြောတဲ့တောကခင်ဝင်းနေထိုင်ရေးစာအုပ်ထဲကမဟာဗျူဟာ၅ခုတည်းကနံပါတ်၁ဗျူဟာကတော့ဘာလဲဆိုတော့ကိုဟာစိတ်ပူပန်မှုတွေရော့ကျခြင်းနဲ့ဆိုလို့ရှိရင်ねဘာလို့ရမလဲဆိုတော့ကိုယ့်ရဲ့နေ့တစ်နေ့ကိုပိုင်းပြပါတယ်အဲ့တော့အဲ့ဒီနေကကျွန်တော်တို့ဒီအတိတ်နဲ့လည်းမချိတ်ဆက်ရဘူးတဲ့အနာဂတ်နဲ့လည်းမချိတ်ဆက်ရဘူးတဲ့သူကဘာနဲ့ဥပမာပေးထားတယ်လဲဆိုတော့ကျွန်တော်တို့ဟလာသင်္ဘောကြီးတစ်ခုရှိတယ်အဲ့ဒီသင်္ဘောကြီးရဲ့1 byte ကိုကျွန်တော်တို့ဘာလုပ်ထားလဲဆိုတော့အကန့်အနေနဲ့ခွဲထားလိုက်တယ်နော်အကုန်လုံးကကျွန်တော်ဟောမဟုတ်ပဲနဲ့အကန့်တွေနဲ့ခွဲထားတယ်အဲ့တော့အဲ့ဒါကဘာအတွက်ကောင်းတာလဲဆိုတော့အကယ်၍အကန့်တကန့်ကပေါက်ပြီးတော့မှရေဝင်သွားတယ်ဆိုလို့ရှိရင်တဲ့အဲ့ဒီအကန့်ကတခြားအကန့်အနေနဲ့ချိတ်ဆက်မထားတဲ့အတွက်တဲ့အဲ့ဒီသင်္ဘောကြီးကမြုပ်မသွားနိုင်ဘူးတဲ့အဲ့တော့ဘာလုပ်ရမလဲဆိုတော့တဲ့ကျွန်တော်တို့ကနေ့တစ်နေ့ကိုကန့်ပလိုက်မနဲ့လင်းလာပြီဆိုလို့ရှိရင်ဒီနေ့ဟာငါရဲ့နေ့ဖြစ်တယ်အဲ့တော့ဒီနေ့ကိုငါဘာတွေအကုန်လုံးပြီးမြောက်အောင်လုပ်မယ်ဒီနေ့ရဲ့ငါရဲ့ဟာလာဒီနေ့ရဲ့ goal ကဘာဖြစ်တယ်ဒါကိုကျွန်တော်တို့အာရုံစိုက်ရမယ်တဲ့အာရုံစိုက်ပြီးတော့မှအဲ့ဒီဟာတွေကိုကျွန်တော်တို့အကောင့်ထဲပေါ်သွားဟာမယ်တဲ့အဲ့တော့ကျွန်တော်ဆိုလို့ရှိရင်လေဟိုတုန်းကဟာလာအတိတ်ထဲကိုကျွန်တော်သွားနေတယ်နေတဲ့အခါမှာအတိတ်ထဲကလုတ်ခဲ့တဲ့အမားတွေအတွက်နောင်တရရတယ်ဟာလာနောက်ပြီးတော့မှမလုတ်ခဲ့ရတာတွေအတွက်ကိုကျွန်တော်ဘာဖြစ်လဲဆိုတော့ကိုအပြစ်ရှိတယ်လို့ခံစားရတယ်အနာဂတ်ထဲကိုသွားနေတဲ့အခါမှာအတွေးတွေများလာတယ်စိတ်ပူပန်မှုတွေများလာတယ် depression တွေများလာတယ်အဲ့တော့ကိုကနေ့တစ်နေ့ပေါ်မှာပဲအာယုံစိုက်ပြီးတော့မှဒီနေ့ကိုအကောင်းဆုံးဘယ်လိုနေလို့ရမလဲအကောင်းဆုံးဖြစ်အောင်ဘာတွေလုပ်မလဲဆိုတာကိုပိုင်းလိုက်ပါတယ်ပိုင်းပြီးတော့အဲ့ဒီအတိုင်းအကောင့်ထဲပေါ်မယ်ဆိုလို့ရှိရင်လေဘာဖြစ်မလဲဆိုတော့စိတ်ပူပန်မှုတွေလျော့နေမယ်တဲ့အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူခင်နဲ့မိတ်ဆွေနံပါတ်1တစ်ချက်ဘာလုပ်ရမလဲဆိုတော့နေ့တစ်နေ့ကိုပိုင်းပါအဲ့ဒီနေ့တည်းမှာပဲနေပါအာယုံစိုက်စရာကတော့အဲ့ဒီနေ့ပဲဆိုတာကိုသတ်မှတ်ထားပါဒါကမဟာဗျူဟာနံပါတ်1ပါနံပါတ်2မဟာဗျူဟာကတော့ဘာလဲဆိုတော့ accept what is it အဲ့တော့အခုလောလောဆယ်ဖြစ်နေတာဖြစ်တည်မှုဒါမှမဟုတ်ဖြစ်နေတာတွေကိုလက်ခံပါရတဲ့နော်အဲ့တော့အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဒီ stoicism နဲ့သွားပြီးတော့မှဆင်တယ်ဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေ stoicism အကြောင်းသိချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်နောက်ပိုင်းမှာရိုက်ပေးဖို့ရှိပါတယ်ဟလာ stoicism ဆိုတာကျွန်တော်တို့ philosophy ပေါ့ဘဝမှာကျွန်တော်တို့ဘလို့နေရမလဲဆိုတဲ့ philosophy ပဲကြာပြီးလုံးခဲ့တဲ့နှစ်ပေါ့များစွာကလေးကကျွန်တော်တို့ပေါ်ခဲ့တဲ့ stoicism ပေါ့โอเคအဲ့ဒီ stoicism ကဘာကိုပြောထားတာလဲဆိုတော့တူကတစ်ခုခုဖြစ်ပြီး
ဲ့လာအခက်ခဲကြုံတွေ့တာပဲဖြစ်ဖြစ်ပြဿနာတစ်ခုတက်တာပဲဖြစ်ဖြစ်ဘဝထဲမှာနေတာပဲဖြစ်ဖြစ်တဲ့သူကနှစ်ခုခွဲထားရမယ်တဲ့နှစ်ခုခွဲရမယ်နံပါတ်1တစ်ခုကဘာလဲဆိုတော့တဲ့ကျွန်တော်တို့ကိုကွန်ထရိုးလုပ်လို့ရတဲ့အရာအဲ့တော့နံပါတ်2ကတော့ဘာလဲဆိုတော့ကိုကွန်ထရိုးလုပ်လို့မရတဲ့အရာနံပါတ်1ကထိန်းချုပ်လို့ရတဲ့အရာနံပါတ်2ကထိန်းချုပ်လို့မရတဲ့အရာအဲ့တော့ဘာလို့အမလဲဆိုတော့စိတ်ပူပန်မှုတွေရောကြခြင်းနဲ့အောင်မြင်ခြင်းနဲ့ဟဲ့လားအခက်အခဲတွေကိုကြော်လွှားခြင်းနဲ့ဆိုလို့ရှိရင်ဘာလို့အမလဲဆိုတော့ကိုထိန်းချုပ်လို့ရတဲ့အရာတွေအပေါ်မှာပဲကိုရဲ့ energy တွေကိုတဲ့ 100% ထည့်ပါတဲ့နော်ကိုထိန်းချုပ်လို့ရတဲ့အရာတွေအပေါ်မှာပဲထည့်ပါအဲ့တော့ထိန်းချုပ်လို့မရတဲ့အရာတွေကတော့ထားလိုက်ပါတော့ let it go ဥပမာအနေနဲ့ပြောရမယ်ဟဲ့လားကိုကကန်ဆာယောဂါဖြစ်ပြီးတော့မှသေမာကိုကြောက်တယ်ထားပါတော့အဲ့တော့အဲ့ဒီကြောက်နေတာကြီးကကျွန်တော်စိတ်ပူနေရတာငါဘယ်ချိန်မှယောဂဖြစ်လိုက်မလဲအဲ့တော့ကျွန်တော်တို့အရာကြီးကိုထိန်းချုပ်လို့မရအောင်ကန်ဆာယောဂါမဖြစ်ပါနဲ့လို့ထိန်းချုပ်လို့မရအောင်ဒါပေမဲ့ဘာကိုထိန်းချုပ်လို့ရလဲဆိုတော့ကိုယ့်ရဲ့အနေအထိုင်အစာအသောက်တွေကိုထိန်းချုပ်လို့ရတယ်နော်အဲ့တော့ကျောင်းမကြီးကောင်းတဲ့အစားအစာတွေစားမယ်ကောင်းတဲ့အတွေးတွေတွေးမယ်တခြားသူတွေကိုကူညီမယ်ကျေးဇူးတင်တိုက်တဲ့သူတွေကိုကျေးဇူးတင်မယ်ချစ်ရမယ့်သူတွေကိုချစ်မယ်အတူတူနေရမယ့်သူတွေနဲ့အတူတူနေမယ်ဒါစီကျွန်တော်တို့ထိန်းချုပ်လို့ရတဲ့အရာအဲ့တော့ပျော်ရွှင်တဲ့သူတွေ worry နေတဲ့သူတွေကကြတော့ဒီထိန်းချုပ်လို့ရတဲ့အရာတွေပေါ်မှာပဲနေတယ်ခုနကကျွန်တော်ပြောတဲ့အမြဲတမ်းစိတ်ပူမှုန်ကုန်စိတ်တက်ကြ depression ဝင်နေတဲ့သူတွေကြတော့သူကထိန်းချုပ်လို့မရတဲ့အရာတွေအပေါ်မှာပဲသူ့ရဲ့ energy စွမ်းအင်တွေကိုသူက 100% ထည့်ထားတာကိုထိန်းချုပ်လို့ရတဲ့အရာတွေကိုလုံးနိုင်တာတွေကြတော့မေ့ထားလိုက်တာအဲ့တော့ဘာဖြစ်လဲဆိုတော့သူဒီစိတ်ပူတဲ့သူမအောင်မြင်တဲ့သူ depression ဝင်တဲ့သူဖြစ်ပါလိမ့်မယ်ဒါကကျွန်တော်တို့ဒုတိယမြောက်မဟာဗျူဟာပါဟုတ်ပြီကျွန်တော်တို့တတိယမြောက်မဟာဗျူဟာကိုတွားရအောင်ပါတတိယမြောက်မဟာဗျူဟာတော့ဗာလဲဆိုတော့တဲ့ 5 step process ပါတဲ့အဆင့်5ဆင့်ပါတဲ့ဖြစ်စင်ပါတဲ့အဲ့ဒီဗီဒီယိုကြည့်နေတဲ့လူငယ်တွေမိတ်ဆွေဟာစိတ်ပူပြီးเนาะအခက်အခဲတစ်ခုနဲ့ကြုံတွေ့ရပြီးအဲ့တော့ worry တွေများနေပြီဆိုလို့ရှိရင်ねခုနက 5 step process ကနံပါတ် 1 process ကဗာလဲဆိုတော့တဲ့ကိုဘာတွေပေါ်မှာစိတ်ပူနေတာလဲဆိုတာကိုချရေးပါတဲ့ဘာတွေကိုတိတိကျကျစိတ်ပူနေတာလဲဝင်ငွေတွေဆုံးဆုံးသွားမှကြောက်တာလားကျန်းမာရေးမကောင်းတာမအောင်ကြောက်တာလားเนาะတငယ်ချင်းတွေကကိုယ့်ကိုပြစ်သွားမှအောင်ကြောက်တာလားကိုယ့်ရဲ့ဂျင်ပေါ်ဂျင်ဘက်ကကိုယ့်ကိုပြစ်သွားမှကြောက်တာလားကိုယ်စိတ်ပူနေတဲ့အရာတွေကိုချပြီးတော့မှရေးပါတယ်အခုချရေးပါအခုဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေဒီဗီဒီယိုပြီးသွားရင်ချရေးကြည့်လိုက်စကြည့်လိုက်เนาะကျွန်တော်ကိုယ်တိုင်လုပ်ခဲ့တဲ့အကြောင်းအရာတွေဖြစ်တဲ့အတွက်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကစိတ်ပူတာတွေကိုကျွန်တော်တို့ချရေးပါတယ်ပြီးတော့ဒုတိယအဆင့်ကဘာလဲဆိုတော့ကိုလုံနိုင်တာဘာတွေရှိသလဲဆိုတာကိုချရေးပါတယ်เนาะကိုလုံနိုင်တာအဲ့တော့ကျွန်တော်တို့ခုနကဒုတိယဗျူဟာနဲ့ချိတ်ဆက်မယ်ဆိုလို့ရှိရင်တော့ကိုကွန်ထရိုးလုပ်လို့ရတဲ့အရာတွေเนาะကိုထိန်းချုပ်လို့ရနိုင်တဲ့နောက်ပြီးတော့မှလုံလို့ရနိုင်တဲ့အရာတွေကဘာတွေရှိသလဲဆိုတာကိုချရေးပါတယ်တတိယအဆင့်ကတော့ဘာလဲဆိုတော့ကိုဘာတွေလုံမလဲဆိုတာကိုချရေးပါတယ်เนาะဒုတိယအဆင့်ကလုံနိုင်တာတွေချရေးခိုင်းတာเนาะအဲ့တော့တတိယအဆင့်မှာဘာလဲဆိုတော့ကိုဘာတွေလုံမလဲဆိုတာကိုချရေးပါတယ်အဲ့တော့စရုပ်ထအဆင့်ကတော့ဘာလုံရမလဲဆိုတော့တဲ့ဘယ်တော့လုံမလဲဘယ်နေရာမှာလုံမလဲဆိုတာကိုချရေးပါတယ်เนาะဒါနံပါတ်၄အဆင့်နံပါတ်၅အဆင့်ကတော့ take action စလုပ်ပါတယ်ထားပါတော့ကိုကအဲ့တော့ကျွန်တော်အဆင့်ဟလာကျွန်တော်အဆင့်ဆင့်ကျွန်တော်ဥပမာလေးပေးကြည့်မယ်ကိုကဝင်ငွေတွေနည်းပါးသွားမှကိုစိတ်ပူနေတယ်ဆိုပါစို့အဲ့ကျွန်တော်ချရေးကြည့်အောင်အဲ့တော့ဝင်ငွေတွေကနည်းပါးသွားမှငါအရင်စိတ်ပူနေတယ်โอเคအဲ့တော့နံပါတ်၁ဆင့်ချရေးလိုက်ပြီနံပါတ်၁ဆင့်ကငါဝင်ငွေတိုးလာဖို့ဝင်ငွေတွေအများကြီးရဖို့အတွက်ငါဘာတွေလုပ်နိုင်မလဲဆိုတာချရေးကြည့်အောင်ဝင်ငွေတွေတိုးလာအောင်ဘာတွေလုပ်မလဲဟလာအခုလုပ်နေတာနဲ့ဟွာတွေလည်းလုပ်မယ်ဟလာအိမ်ပွဲစားလုပ်မယ်အဲဒါမှမဟုတ်မြေပွဲစားလုပ်မယ် trading တွေလုပ်မယ်အထောက်ဖေးမယ်အဲ့တော့ဒါကထားပါတော့ကျွန်တော်တို့ဝင်ငွေတိုးလာအောင်လုပ်လို့ရမယ့်အရာမပြီးသွားရင်ကျွန်တော်တို့ကဘာတွေစလုပ်တော့မလဲဘာတွေလုပ်တော့မလဲနော်ဘာလို့လုပ်မလဲအဲ့တော့ထားပါတော့ငါဒီလုပ်ငန်းတစ်ခုတိုးချက်မယ်ဟိုလုပ်ငန်းတစ်ခုတိုးချက်မယ်ဟိုငွေဟလာဒီဆုံးရှုံးနိုင်တဲ့ငွေတွေကိုကျွန်တော်တို့မဆုံးရှုံးအောင်ဘယ်လိုကာကွယ်မလဲပြီးရင်ဘယ်လိုစလုပ်မလဲချရည်မလဲအဲ့တော့မနေ့ကစမလားဒီနေ့စမလားခဏနေစမလားကိုလိုချရည်ပြီးရင်စလုပ်တော့အဲ့လိုလုပ်လိုက်ခြင်းအပြင်နဲ့ 5 step process ကိုတွားလိုက်ခြင်းအပြင်နဲ့ကိုယ့်ရဲ့စိတ်ပူပန်မှုက90ရာခိုင်နှုန်းရော့ကျသွားလိမ့်မယ်တဲ့ဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေလုပ်ကြည့်ပါတကယ်အကျိုးရှိပါတယ်နော်ကျွန်တော်ကိုယ်တိုင်လည်းလုပ်ခဲ့ဖို့ရတဲ့အရာပါနံပါတ်၄မဟာဗျူဟာကတော့ဘာလဲဆိုတော့တဲ့ဘာတွေအဆိုးဆုံးဖြစ်လာမလဲဆိုတာကိုတွေးပါတဲ့အဆိုးဆုံးဘာဖြစ်လာနိုင်လဲကျွန်တော်ဥပမာလေးတစ်ခုပေးကြည့်မယ်ထားပါတော့ကျွန်တော်ကမနှက်ဖြံမှာနော်လူ1000လောက်ရှိတဲ့လူတွေကိုကျွန်တော်သင်တန်းပေးရမယ်ပဲဆိုပါစို့အဲ့တော့လူ1000ရှိမယ်နော်အဲ့တော့ကျွန်တော်စိတ်ပူပြီလေငါကောင်းမှကောင်းပါမလားလုံမှလုံနိုင်ပါမလားအစင်မပြေပါမလားဆိုတာကိုကျွန်တော်တို့တွေးပူနေတယ်ဆိုပါစို့အဲ့တော့ကျွန်တော်အဆိုးဆုံးကိုကျွန်တော်မြင်ကြည့်လိုက်ပြီလူ1000လောက်ကကိုယ့်ကိုကြည့်နေတယ်
ကိုလုံးလိုက်တဲ့ presentation ကထွက်စကားပြောလိုက်တဲ့ presentation ကမကောင်းဘူးဆိုလို့ရှိရင်အဆိုးဆုံးပါဖြစ်လာမှာလေနော်အဲ့ထဲကအဲ့လားပိတ်တက်ထဲကသူတွေကကျွန်တော်ဓာတ်နဲ့တက်ထိုးကြမှာလားကျွန်တော်မီးနဲ့အဲ့လားမီးနဲ့ဒီမီးဘလင်းတွေနဲ့ဝိုင်းပေါက်မှာလား no မဟုတ်ဘူးအဆိုးဆုံးဒီပါလဲဆိုတော့ဟာဆန်ညာလင်းအောင်ပြောတာမကောင်းပါဘူးကွာဆိုတာတော့ပဲဖြစ်နေမယ်ဒါအဆိုးဆုံးပဲအဲ့အဲ့အဆိုးဆုံးအတွက်ကျွန်တော်တို့ကပြင်ဆင်ထားလိုက်မယ်ဆိုလို့ရှိရင်စိတ်ပူပါမှုတွေပျောက်သွားလိမ့်မယ်တဲ့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်တွေမိတ်ဆွေစဉ်းစားကြည့်လိုက်ထောက်တော့ကျွန်တော်ပြီးခဲ့ခေါင်းတော့ဆိုလို့ရှိရင်ကျွန်တော် coaching session လုပ်တဲ့ထဲမှာဟိုလာအကျွေးပေးစရာအများကြီးရှိတဲ့လူတယောက်ပါလာတယ်။ပါလာတော့သူ့ကိုကျွန်တော်မေးကြည့်တယ်။အကယ်၍ဒီအကျွေးတွေသာမဆက်နိုင်ဘူးဆိုလို့ရှိရင်အကျွေးရှင်တွေကခင်ဗျားကိုလာပြီးတော့မှတတ်နိုင်လား။အဲ့လိုတော့မလုပ်ပါဘူးဆရာရဲ့တဲ့။သူတို့နဲ့အဲ့လိုကျွန်တော်တို့ဒီကျွန်တော်တို့ agree လုပ်ထားတာပေါ့နော်။ဒါလေးရနိုင်တဲ့လောက်လေးပေးသွားမယ်ဆိုပြီးတော့မှပြောထားတော့တဲ့အဆင်ပြေတယ်တဲ့။အဲ့တော့အဲ့ဒီအချိန်မှာသူဘာဖြစ်သွားလဲဆိုတော့သူ relax ဖြစ်သွားတယ်စိတ်ပူပန်နေမှုတွေရော့ချသွားတယ်အဲ့ဒီဗီဒီယိုကြည့်နေလူငယ်နေမိတ်ဆွေတခုခုကြုံတွေ့ရပြီဆိုရင်အဆိုးဆုံးဘာတွေဖြစ်လာနိုင်တယ်လဲဆိုတာကိုကျွန်တော်တို့အဆိုးဆုံးတွေးထားပါတွေးပြီးအဲ့ဒီအတွက်ကြိုတင်ပြင်ဆင်ထားရင်ဘာမှဖြစ်မလာဘူးဘာမှပူပန်စရာမရှိတော့ဘူးနံပါတ်5ခုမြောက် view ဟာနဲ့အရေးကြီးဆုံး view ဟာကတော့ဘာလဲဆိုတော့ပူပန်မှုတွေရော့ချခြင်းနဲ့ပူပန်မှုတွေမရှိအောင်နေခြင်းနဲ့နောက်တော့မှကျွန်တော်တို့အခက်ခဲတွေကိုတဲ့ရင်ဆိုင်ကြော်ဖြတ်သွားခြင်းနဲ့ဆိုလို့ရှိရင်တော့တဲ့ဘာလုပ်ရမလဲဆိုတော့ get busy ပါတဲ့မအားအောင်နေပါတဲ့အဲ့တော့မအားအောင်နေခြင်းဒီဘာဖြစ်လဲဆိုတော့ပူပန်ဖို့အတွက်အချိန်မရှိတော့ဘူးเนาะအဲ့တော့ဒီစောင့်ထဲမှာကျွန်တော်တို့ပြောထားတဲ့ဒီကောတော့ဒီ Michael လို့ခေါ်တဲ့လူတယောက်သူ့မှာသားသမီး3ယောက်ရှိတယ်ဟုတ်လားအဲ့တော့သူ့သမီးလေးက9နှစ်ပဲရှိသေးတယ်အဲ့သမီးလေးဆုံးအသက်ဆုံးရှုံးသွားတယ်ဆုံးရှုံးသွားတဲ့အခါမှာ Michael ဘာဖြစ်သွားလဲဆိုတော့စိတ်တက်ကြသွားတယ်เนาะတော်တော်ကြီးကိုစိတ်ဆင်းရဲသွားတယ်နောက်ထပ်ဆယ်လာနေတဲ့ခါကျတော့တဲ့ဘာဖြစ်လဲဆိုတော့တဲ့သူ့ရဲ့မွေးထားတဲ့ကလေးလေးဒီမွေးခါစားကလေးလေးကထက်ဆုံးသွားတယ်တဲ့ဒီချိန်မှာသူလုံးဝ control လုပ်လို့မရတော့သူ့ကိုယ်သူအဲ့တော့ယူကြောင်ကြောင်ဖြစ်သွားတယ်နောက်ပြီးတော့မှအလားဆရာဝန်တွေနဲ့တွားတွေ့တယ်မရဘူးအိတ်လည်းမပြောတော့ဘူးเนาะဒီအကြောင်းမဲ့တွေးပြီးတော့မှသူအရန်စိတ်ဆင်းရဲနေရတယ်တည့်တော့သူ့သားလေးကြံရှိသေးတဲ့သားလေးကသူ့ကိုဘာလို့ခိုင်းနေဆိုတော့ဒီလှေလေးလှုပ်ခိုင်းနေတယ်ဆရာမိုက်ကမလုပ်ဘူးမလုပ်ဘူးမအားသေးဘူးမလုပ်ချင်ဘူးဆိုပြီးတော့ပြောတယ်ဒါပေမဲ့သူ့ကလေးလေးကဇွတ်လုတ်ခိုင်းတဲ့အခါမှာသူကဘာလုပ်လဲဆိုတော့လှေလေးလုတ်တယ်အယုတ်လှေလေးပေါ့လှုပ်လိုက်တော့၃နာရီကြာသွားတယ်အဲ့လိုလှုပ်လိုက်တာအဲ့တော့အဲ့ဒီ၃နာရီအတွင်းမှာသူဘာဖြစ်သွားလဲဆိုတော့ခုနကပြောတဲ့ဝမ်းနေတာတွေစိတ်ပူတာတွေဒေါသဘာမှမရှိတော့ဘူးတဲ့သူငြိမ်းချမ်းသွားတယ်တဲ့နော်လုံးဝအဲ့အချိန်မှာ peaceful လို့ခေါ်တဲ့ဟလာစိတ်ငြိမ်းချမ်းမှုကိုရသွားတယ်အဲ့တော့သူအသွေးပေါက်သွားတာဘာလဲဆိုတော့ဟုတ်ပြီငါအလုတ်ရှုပ်နေရင်အလုတ်မအားဘူးဆိုလို့ရှိရင်ပူပန်ချိန်လည်းမရှိတော့ဘူးဆိုပြီးတော့မှသူဘာလုပ်လဲဆိုတော့သူ့အိမ်ကိုသူလိုက်လှည့်ကြည့်တယ်တဲ့သူ့အိမ်ကိုတအိမ်လုံးကြည့်တဲ့အခါမှာသူလုံရမဲ့အရာကဘယ်နှခုရှိလဲဆိုတော့အလုတ်ပေါင်း242ခုတောင်ရှိတယ်တဲ့လုံအောင်မဲ့အရာတွေဆိုတော့အဲ့ဒီအရာတွေကိုသူလုံလိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့လုံးဝငြိမ်းချမ်းမှုရသွားတယ်ပုံမှန်တိုင်းပြန်ဖြစ်သွားတယ်ဆရာဝန်စီလည်းတွားစရာမလိုတော့เนาะအဲ့တော့ဆေးတွေလည်းတောက်စရာမလိုတော့ဘာကြောင့်လဲဆိုတော့သူမအားတော့တဲ့အတွက်ဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေစိတ်ပူပန်နေတယ်ဆိုလို့ရှိရင်တော့မအားအောင်နေပါတဲ့ဒါဒီစာအုပ်ထဲမှာပြောတဲ့အချက်၅ချက်ပါเนาะကျွန်တော်ကပြန်ပြီးတော့မှမျှဝေတာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေရောဘယ်လိုလုပ်နေလဲအခုလောဆယ်မှာစိတ်ပူပြီဆိုလို့ရှိရင်ဘယ်လိုနေနေလဲပူပန်တဲ့အတိုင်းကျွန်တော်ဟိုတုန်းကနေခဲ့သလိုပဲနေနေသလားဒါမှမဟုတ်ဒီ process တွေကိုသွားမလားအဲ့တော့ကိုမမှတစ်ချက်လောက်ရေးပြပါဦးဒါမှမဟုတ်ကိုကလုံနေပြီဒီ၅ခုတွေကမဟာဗျူဟာ၅ခုတွေကကိုလုံနေတာတွေရှိနေဆိုလို့ရှိရင်လည်းဘဲဗျူဟာတွေတုံးပြီးတော့မှလုံနေတယ်လဲဆိုတာကိုကိုမမှတစ်ချက်တော့ရေးပြပါအောင်အဲ့တော့ဒီဗီဒီယိုကနေပြီးတော့အခုဒီဗီဒီယိုရှိနေတဲ့လူငယ်နဲ့မိတ်ဆွေဟာအကျိုးအစုံတွေရှိမယ်ဆိုတာကိုကျွန်တော်ယုံကြည်ပါတယ်အဲ့တော့အကျိုးအစုံတွေရတယ်ဆိုလို့ရှိရင်တော့ကိုဘာရလိုက်တယ်လဲဆိုတော့ထပ်ပြီးတော့မှရေးပြပါအောင်ဒီဗီဒီယိုလေးကလူငယ်နဲ့မိတ်ဆွေတဲ့အကျိုးအစုံတွေရတယ်ဆိုလို့ရှိရင်လည်းထပ်ပြီးဘာလို့ဆင်ကျင်လဲဆိုတော့ like လုပ်ပေးပါ share လုပ်ပေးပါအကယ်၍ဒီဗီဒီယိုကို YouTube ကကြည့်နေတာဆိုလို့ရှိရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးပါဒီဗီဒီယိုကိုအဆုံးဖြောင်းကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညံလင်းအောင်ပါမင်္ဂလာရှိသောနေ့လေးဖြစ်ပါစေ